ဒီနေ့ကတော့ Toshiba 12kg အင်ဝါတာတိုက်လေးကိုရေဝင်အင်လက်လေးဝယ်လို့မလွယ်တဲ့အတွက်ကြောင့်ကိုနီးကိုဟန်နဲ့ပြန်ပြီးတော့ရေဝင်ပါးလေးတွေကိုပိုင်းမှာဖြစ်ပါတယ်။ဒါသူ့အဟောင်းလေးပါဘယ်လိုမှလုံးမလုပ်တော့လို့ပါဒါကတော့သူ့ရဲ့ accessory ပစ္စည်းလေးတွေပါဒါဖြုတ်ထားတယ်အဟောင်းလေးတွေပါဒါတော့တက်စင်ပြီးနေထားပါဒါတော့ဆေးလေးပါမှုတ်ပေးထားပါတယ်ဒီဝင်ပါ3ခုနဲ့ပါအင်ဝါတာဆက်ကလည်းအဲ့ဒါတက်နေတယ်ဒီကောင်က memory IC ကြောင်ပြီးတော့ E71 E7-2 ညစ်တဲ့ချိန်ကျရင် E7-4 ပြတယ်မော်တာကျက်နေခြင်းပြုတ်နေခြင်းပင်နေကျိုးနေခြင်းမရှိဘဲနဲ့သူကမော်တာရှေ့လဲလိုက်နောက်လဲလိုက်နဲ့ဂျမ်ဖြစ်နေတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်non inverter type ကိုပြောင်းလဲသုံးစွဲမှာဖြစ်ပါတယ်ဒါဆိုရင်non inverter type ပါရိုးရိုး220မော်တာနဲ့ပူလာနှလုံးနဲ့မော်တာဂျိုးနဲ့အပယ်ညာကကျွေးပြီးတော့အကျန်စမ်းနေတဲ့နေသားပါဒါရေဝင်ပါ3လုံးကိုအဆင်ပြေတဲ့နည်းလေးနဲ့ပေါ့ရှိရပစ္စည်းလေးနဲ့ဝယ်လို့ရလေးနဲ့ customer လည်းအဆင်ပြေအောင်ဒါဆိုစမ်းတော့မှာပေါ့နော်အကုန်လုံးပြီးပြီဒီကောင်က inlet ရေဝင်ပါပေါ့ရေကြတယ်ဟုတ်ပြီအဲ့မှာဘယ်ဘက်ကအဖြူကလုတ်လေးကဒီကောင်ကလျှော်တဲ့တိုင်မာလေးပါပင်ညာပေါ့15မိနစ်ဝန်းကျင်နေပြတ်သွားမှာပါသူ့လိုလို့ဟုတ်ပြီရေထက်တဲ့ရင်လည်းဒီဘက်ကလုတ်လေးနဲ့ပိတ်ဖွင့်လုပ်ပြီးတော့ကိုယ်စိတ်ကြိုက်မန်နျူသုံးဆွဲလို့ရမှာဖြစ်ပါတယ် customer က manual type ပြောင်းပေးပါဆိုလို့ပါ220တရုတ်ကထည့်တယ်ရတယ်လို့ပြောတာကို220တရုတ်ကမထည့်ဘူးအကြမ်းပတမ်းသုံးကျင်တယ်လို့ပြောတဲ့အတွက်ကြောင့် manual type လေးပဲပြောင်းပေးခဲ့တာပါဒီကောင်ကရေထုတ်တာပါဒီကလုတ်လေးကအောက်လက်ရေဆွဲပါလေးပေါ့အောက်ကရေဆွဲပါလေးပါဒါရေကုန်ပြီဆိုရင်ဒါရေကုန်ပြီဆိုရင်အကောင်လေးကိုဖွင့်လျက်သားနဲ့ဒါဆိုရင်ညစ်ပါပြီဒါတကားလေးပိတ်လိုက်ပါပြီဒါဆိုရင်ပစ္စည်းလည်းဝယ်ရခက်မယ်ဈေးလည်းဝယ်လို့ရနော်ဈေးလည်းကြီးတဲ့ဒီ inverter type ကိုအခုလိုမျိုး